ကျွန်တော်တို့ကရင်ထဲမှာတင်းထားတဲ့လူတွေမဟုတ်ဘူးရင်ထဲမှာတခုရှိရင်ထုတ်ပြောလိုက်ရမှာဒဲ့ပြောလိုက်ရမှာအကိုတို့ကဟိုရေခဲစိန်အာခါရတဲ့အစာပွဲချင်းပြီးဒေါသသမားတွေဆိုတဲ့အခါကျတော့နှစ်ယောက်သားကတော့ကြိုက်ပါတယ်အော်ရှော့ပေးရတော့ကိုကတော့ယောက်ျားလေးဆိုတော့ရှော့အေးပြီးရောဆိုပြီးရှော့ပေးရတာပေါ့တခါကျတော့လည်းရန်ယူထူထောင်ပြီးတော့မှလုတ်လိုက်ခြင်းနဲ့စိတ်တွေလည်းရှိရတယ်။6နှစ်တော့မကွာဘူးထင်တယ်။9နှစ်လောက်ပဲကွာမယ်ထင်တယ်။ကျွန်တော်က91 born လေ။ဒါပေမဲ့ तू ကအရင်လူကြီးဖြစ်ချင်တဲ့ခါကျ तू 8နှစ်စာလောက်ပေးကွာထားလိုက်တဲ့ခါကျ तू 8နှစ်စာလောက်ပို့ပြီးတော့မှအဲ့လိုပချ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 လောက်လို့ဖြစ်တာ။ဟိုဒီလိုပဲခုလည်းလူပြောနေရသလိုပြန်ပါလိုက်။ရန်ဖြစ်နေတာပဲ။အချိန်လုံးရန်ဖြစ်နေညီမလေး။ဟိုတွေ့တယ်တပါဒါကကတကယ်ကိုရန်ဖြစ်တာနော်။စကားကျွန်တော်ပြောလို့စကားမပြီး तू ကဖြတ်ပြောပြီ။ပြန်ကျွန်တော်စကားလည်းသူမဆောက်ဆုံးအောင်လည်းနောက်တော့အမြဲတမ်းပြောညံပြောလှုပ်ချင်လို့အမြဲတမ်းတတ်ရတယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ခုဆောက်တယ်လေဟောအေးကျေးဇူးတင်လိုက်တာမနေ့နေ့ကွာတယ်ဗျ9နှစ်ကျော်9နှစ်6နှစ်ပေါ့9နှစ်6နှစ်နေပါလာတော့ကွာတယ်ပဲကိုကျော်တော့အခု30နဲ့ခွန်ပါသူစုပြည့်နေကွာတော့30 31ပေါ့အဲ့လိုမျိုးဆိုရဲခါကြတော့9နှစ်6နှစ်လောက်တော့ကွာတာပေါ့ဟို9နှစ်6နှစ်တော့မကွာဘူးထင်တယ်9နှစ်လောက်ပဲကွာမယ်ထင်တယ်ကျွန်တော်တော့91 born လေဒါပေမဲ့ तू ကအရင်လူကြီးဖြစ်ချင်တဲ့ခါကျ तू 8နှစ်စာလောက်ပေးကွာထားလိုက်တဲ့ခါကျ तू 8နှစ်စာလောက်ပို့ပြီးတော့မှအဲ့လိုပချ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 လောက်လို့ဖြစ်တာဘာ shop ပြရလဲအော် shop ပြရတော့ကိုကတော့ယောက်ျားလေးဆိုတော့ shop အေးပြီးရောဆိုပြီး shop ပြရတာပေါ့တခါကျတော့လည်းရန်ယူထူထောင်ပြီးတော့မှလုတ်လိုက်ခြင်းနဲ့စိတ်တွေလည်းရှိတယ်ဒါပေမဲ့လည်းအော်အေးမဖြစ်သေးပါဘူးဆိုပြီးတော့မှတကယ် main ကလေးတွေဆိုတော့ main ကလေးတွေကတော့ main ကလေးတွေပဲလေသိရမလားဒါကတော့ကြည့်နေတဲ့လူတွေအားလုံးတဲ့ main ကလေးတွေအကုန်လုံးတော့ main ကလေးတွေပဲယောက်ျားလေးတွေလို့တော့ဘယ်တော့မှမဖြစ်တဲ့အတွက်ကြောင့်မလို့နောက်ဆုံးတော့လည်း shop ပြရပါကဲအော် तू main ကလေးပဲနားလည်ပေးလိုက်တာဒါပဲစိတ်ကောက်တယ်ဟင်အဲစိတ်ကောက်တယ်ဆိုဟဲဟဲဘာလို့ဒီဘက်ကိုတက်ကြီးလဲစိတ်ကောက်တယ်ဒါပဲတော်ပြီမပြောတော့စိတ်ကောက်တတ်တယ်အဲ့လိုဆိုတော့အဲ့လိုဆိုရင်တော့ပြန်ချော့ပေးရတာချော့ပေးတော့သူပြီးသွားအဲ့တက်ကြည့်တော့မလို့ရတယ်ကိုအားသာတယ်ရှိတယ်ပေါ့ကိုကိုတက်ကြတယ်မနောကလေပြောလို့ပြောအသက်ကြီးကြီးငယ်ငယ်ဒီမှာရှေ့ညီမတွေကိုလို့လဲကို့ပဲလို့လိုက်ရအကြီးတော့လဲကို့ပဲလို့လိုက်ရကိုကအနိုင်အယဉ်လို့တဲ့လဲလို့ဆိုဒီမှာဆက်ပြီးတော့ဆိုအေးပြီးပြီးမမတဘောမမတဘောသူဆိုချေအေးပြီးပြီးမိတဘောဆိုတဲ့ခါကျတော့သူတို့အကုန်လုံးကို့အလိုလိုက်တာကိုကစိုးလို့ရအခုပို့စိုးလာအသက်နည်းနည်းရလာတော့ပို့ပြီးတော့မှအဆင်ပြေလာမလားပို့စိုးလာဘာအသက်နည်းရလာတော့မလို့တွေ့လာတွေ့လာအခုတော့မှလက်မခံအမှန်တိုင်းလက်မခံအောင်လေပို့စိုးရစာပို့လို့ရဘယ်လိုပြောပြမလဲညီမလေးအားသိရမလားအလိုအရင်တော့ငယ်သေးတယ်ဆိုပြီးတော့ကိုကလိုလိုက်ဟောကွာလေးစားမအောင်စားဟိုလေးဝယ်မဝယ်ဝယ်သိရမလားအလိုလိုက်တယ်ပါငယ်တော့ကြီးလာတဲ့ခါကျတော့ဟောအရင်တော့အလိုလိုက်တာဒါအခုကျတော့ဘာဖြစ်လို့လဲညိုညင်တာလားဘာဖြစ်တယ်ညာဖြစ်တယ်မြောက်ဝယ်မှာပဲမြောက်စားမှာပဲအဲ့ဒါပူဆိုးလာတာပေါ့လေအဲ့လိုမျိုးတွေဖြစ်လာတာပေါ့ဒါကိုပြောပြတာပါအလိုအကြာကြီးစိတ်ဆိုးတဲ့ခါရရှိတာဒီလက်တန်းတစ်ချောင်းပါမရှိပါဘူးညီမလေးအကြိုက်စိတ်ဆိုတာမရှိပါဘူးကိုကျော်တို့ကရင်ထဲမှာတင်းထားတဲ့လူတွေမဟုတ်ဘူးရင်ထဲမှာတခုရှိရင်ထုတ်ပြောလိုက်ရမှာဒဲ့ပြောလိုက်ရမှာအကိုတို့ကဟိုရေခဲစိန်အာခါရတဲ့အစာပွဲချင်းပြီးဒေါသသမားတွေဆိုတဲ့အခါကျတော့နှစ်ယောက်သားကတော့ကြိုက်ပါတယ်တိတ်ပြီးတော့ဟိုဟာတွေမရှိဘူးအဲ့လိုအရင်နေလို့မျိုးစိတ်ထမ်းမှာအဲ့လိုကောက်ပြီးတော့နေနေတာမျိုးမရှိမြန်တော့လည်းစိတ်တူလို့ရှိရင်အရင်အတိတ်တာမျက်နှာလည်းပြီးလူကလည်းပြောတယ်ဘာလို့လို့ဖြစ်လို့အဲ့ဒါကိုစိတ်တုံနေရဲစိတ်စုံနေတော့ရဲစိတ်ကောက်နေနော်အဲ့လိုပေါ်တင်ပြောရဲစိတ်တုံနေဆိုတဲ့ဟာမျိုးလေမျိုးတို့ကြိတ်ပြီးတော့မနေတတ်ဘူးမျိုးတို့ရဲ့ပုံစံဟောက तू ကတော့အရင်တည်တာသူ့မျက်နှာရာ support ဟောဗျာပြီးရင်အရင်ဒေါသထွက်လာလို့ရှင် तू ကနေနေငါတွေဖြစ်သွားအဲ့ဆိုတရားသူစိတ်ကောက်သွားရဲဆိုလို့ရှင်အခုဆိုဘယ်လောက်ရှိသွားရဲမဟုတ်လို့တူတူကိုကျော်တို့ရှိလာခဲ့တာဆို2014 2013 လောက်တည်းတူတူရှိလာခဲ့တာဗောဒါအခုချိန်ထိတူပဲဗောနော်ဒါနှစ်ပေါင်းမနေဘူးဟုတ်တယ်ဒါရမှာဟိုတွေ့ပြတဲ့အချိန်တွေရှိမတွေ့ပြတဲ့အချိန်တွေရှိထားလိုက်ပါတော့ကဲတူတူဒါရှိလာခဲ့တဲ့အချိန်တွေဆိုရင်2014ဝင်းကျင်လောက်ကတည်းကဆိုပါတော့ညနေမှဆိုဘလိုຢာတွေကအကောင်းတယ်ပေါ့ဘလိုຢာတွေကဆိုးတယ်လို့ညီမလေးပြောရင်တော့တထောက်တညပုံမြင်လို့ပဲကုံမာကိုမဟုတ်တော့ဘူးအဲ့ဒီတော့ဟမ်ကောင်းတာလားဆိုးတာလားကောင်းတာတွေရောဆိုးတာတွေရောပေါ့နော်အဲ့ဒီတော့ကိုကျော်တို့ရဲ့ဒီစိတ်နေစိတ်သားသဘောတရားတွေလည်းဒါပြိတ္တတွေတော်များများအသိပြီးသားဆိုတော့ဘယ်ဟာကောင်းတယ်ဘယ်ဟာမကောင်းတယ်မပြောတော့ဘူးဒါပေမဲ့ပြောမယ်ဆိုရင်တော့မကုံမာမဟုတ်တော့ဘူးလို့တထောက်တညပုံမြင်လို့ပဲအဲ့ထက်တော့မှရှိသေးတယ်မုံဆိုးမလေးမကင်းကအထက်တော့မှရှိသေးတယ်ဖြစ်သွားပြီအဲ့တော့မပြောတော့ကိုကျော်ကောင်းတယ်လို့သမီးအပေါ်မှာကောင်းတယ်လို့အော်ညနေဘယ်နာရှိနေတူကောလာညနေအရင်အလိုလိုက်ကြရအောင်အဲပြောစရာဟိုကိုကျောင်းတော့အလိုလိုက်ဆုံးအနီးကဆုံးရှိနေရောအဲခုနပြောဆိုရကိုကျောင်းဒီရောက်လာတော့လေဒီမှာရှေ့မိသားစုတွေကဆိုင်ရကလေးရာစာညီမတွေရာစာညနေအလိုလိုက်ရဆိုကောင်းလားဆိုတာပြောစရာမေးစရာဟိုမလိုတော့တာအဲ့လိုတော့နေလာနေနဲ့စိတ်ခုဝိုင်းဆိုတော့မှပဲပြောတယ်သူ့ဘယ်လိုမျိုးဆိုတော့
ခါကျကားမြက်ပေးလို့အဲဘာလို့ချင်တဲ့ဟာကားမြက်ပေးလို့ဆိုတာအစားပြောတယ်ဆိုတာပစ္စည်းလေးအစားမြန်တော့ပြောတယ်ပေါ့နော်ပြောတော့မြန်တော့စိတ်ထဲမှာအဲ့လိုမျိုးကောက်ကိုပြီးထားထားမျိုးမရှိဘူးဆိုတော့တကူးတကိုက်ရေလို့ညှိရွာမျိုးမရှိဘူးအဲ့တော့ तू ဆိုလို့ရှိရင်စတော့ तू ကတော့တိတ်မပြောဘူး तू ကပြီးရင်ထိန်းတယ်လူတွေရှိနေလို့ရှိရင်ဘလို့ထိန်းတယ်အဲ့လိုမျိုးပြောစရာရှိရဟာကိုနည်းနည်းဘေးရောက်သွားတော့မှပြောတယ်မြန်တို့ကအရင်ပြုံးတော့ तू ကပြန်ထိန်းရတာခဏလေးကိုဖြစ်ချင်တဲ့ဟာလေးဘွားဖြစ်ချင်တဲ့ဟာလေးခဏလေးနားပြီးမှပြောပါလား तू ကကြတော့မပြောဘူးစစချင်တော့ကြာဘာလို့လဲမပြောဘလို့လို့ဒီမှာငါကြမ်းနေရတယ်မှာငါဟောဖြစ်နေမှာမဟုတ်တာဆိုတော့နောက်ပိုင်းကြတော့လည်းပြောလာတယ်ကိုကလည်းနည်းနည်းအရင်ပြောတဲ့ဟာကိုနည်းနည်းလေးဟောဖြစ်ပြောင်းထိန်းရတာပေါ့နော်အဲ့လိုမျိုးလေအခုကပြောလုံးလို့ပြန်ထိန်းရတာပဲရှိတော့တာကြည်နေလူတော်တော်လေးကိုကောင်းနေတော့မိုးပါ့မယ်နားတော့ပြောလုံးလို့ပါတယ်မဟုတ်ဘူးတေတွေ့လားပြောလုံးလို့ပြန်ထိန်းရအောင်ပြောပါလေဆိုတော့တို့ကအခုနောက်ပိုင်းပြောတဲ့ဟာလည်းရှိရဲ့မိရတဲ့အရင်စကားများလာရတဲ့အရင်ထက်ကိုလည်းလွတ်လွတ်ပြောတာတဲ့ဟုတ်တယ်အခုကျွန်တော်ဘာမှသိမပြော तू ပဲပြောတာကျွန်တော်ပြောပြီဆိုရင် तू ခုနဖြတ်ပြောပြီလေအခုရက်ထားလေအတွေ့လားအခုတော့မတွေ့လားအခုရက်ထားလေဆိုတော့အဲ့လိုမျိုးတွေပြည့်ပြည့်သားလက်လန့်သွားတာဗျာတည်ရလက်လန့်သွားတယ်အဲ့တော့ကဲတော့ဒါလို့ဆိုလုံလောက်ပြီလို့ထင်ပါတယ်ကဲအခုဆိုရင် MC ကိုကြည့်နေကြတဲ့ချက်ရတဲ့ပြည်သက်တွေဒူးတယောက်ချင်းစီတိုင်းပေါ့နော်အဲကျွန်တော်တို့လာမဲ့ဒီနှစ်သစ်အချိန်အခါသမယမှာနော်စိတ်ချမ်းသာစိတ်ချမ်းမှာကိုချမ်းသာကိုချမ်းမှာပြီးတော့မှလူဝင်ဆန္ဒတွေအားလုံးတလုံးတဝါပြည့်စုံနိုင်ကြပါစေလို့ကျွန်တော်ကြော်ကြော်နဲ့စွန့်မြတ်နေဦးကနေပြီးတော့ style လို့ fashion ကိုစားစွန့်မောင်းအောင်တောင်းပေးလိုက်ပါတယ်ခင်ဗျာအားလုံးပဲကိုစိတ်နှစ်ဖျားချမ်းသာကြပါစေ